อ๋อกรุเปญมุเนี่ยวะนะครับเนี่ยมอรเมจูมุเนี่ยหัวบ่เลยามีโหลตาดิบ่เนาะอ๋อกรุอกุบาโจจองผิดเลยมันจรเราจะเราเปาะป่ะบาเบลูโจจองผิดเลยสรเราเลยามีโหลนี่คนเนี่ยอติ้งซี้คันอ่ะบ่ดิติ้งซี้คันเนี่ยเนี่ยมาจรเราเลตมาริอ่ะดิเตยคนเนี่ย6ล่ะไปมาเลยามีโหลเลยามีบ่มากูไม่รู้ท่นเยอะไล่ท่นเยอะไล่ตาอ่ะเราคนเนี่ยโคมาเลกุนลินิกุนสรจับพี่တော့เตียซั่วเตียซั่วเราเปาะมาสรเราမျိုးเนี่ยมาสรเราจริงเตียซั่วนี
ထောင်ကျော်ဖြစ်သွားပြီ။အင်းနည်းတော့မကျွတ်သေးဘူး။ထောင်ကျော်ဖြစ်သွားပြီတော့ပြောမယ်ဆိုရင်အခုအမှုရင်ဆိုင်နေရတဲ့လူတွေကတော့ထောင်ကျော်ပေါ့လေ။ဒီထောင်ကျသွားတဲ့လူကတော့ခမန်းကြီး200ကျော်လောက်ဖြစ်သွားတယ်။သိန်းနာဘူးကသိန်းနာခမန်း။သိန်းနာဘူးကသိန်းလဲဆိုတော့လူဦးဒီစေစောကလည်းတက်တက်ပြီးတော့ပြောမယ်ဆိုရင်ရာဝတ္ထဥက္ကဋ္ဌတွေဟိုနေမြို့နယ်ဥက္ကဋ္ဌနဲ့ပူးပေါင်းပြီးတော့သိန်းနာတယ်။အပရမတော့အကိုတို့လောက်ကင်စားတောက်နေတာသူတို့ရဲ့ပြေစာတွေရှိလား။ရှိတာ။ဟုတ်ကဲ့ကျွန်တော်ရှိတာ။နာမည်ပေါက်လေးတွေလား။နံပါတ်ပြေစာလားဒါပေမဲ့တစ်စင်ခံပြေစာလားတစ်စင်ခံပြေစာမဟုတ်ဘူးကျွန်တော်တို့ပြောမယ်ဆိုရင်လေယာဉ်မြေပြေစာကျွန်တော်တို့လေသမားတွေတက်ထဲမှာပြောမယ်ဆိုရင်ဘာတွေရှိလဲဆိုတော့ဘောပဲကျွန်တော်တို့လေထဲမှာဘာတွေရှိလို့ဆိုတော့ပြေစာအထောက်အထားရှိတယ်ဒီဗန်စာအုပ်တွေရှိတယ်နောက်ပြီးတော့ဒီတောင်ကြီးစပါးရောင်းချထားတဲ့စာအုပ်တွေပြည့်စုံရှိတယ်ကျွန်တော်တို့ဒီမှာထောက်ထားတယ်အဲ့တော့တင်းသွားတာအဲ့အုပ်ရာဝတာဥက္ခရာတယ်ဟောရက်ွက်ကောင်းစီဥက္ခရာတင်းသွားတာပေါ့ဟုတ်ကဲ့ကျွန်တော်အဲ့တော့ရက်ွက်ကောင်းစီဥက္ခရာခေပေါ့နော်ဟုတ်ကောင်းစီဥက္ခရာခေမဟုတ်ရာဝတာရာဝတာခေအော်ရာဝတာဒီကျွန်တော်စစ်စောကတဲ့မြို့နယ်မှာကဥက္ခရာနဲ့မြို့နယ်ဘယ်နှစ်ခုနှစ်ကတင်းတာကျွန်တော်ကလေရိုးလေပွဲဆိုဒီစီးပွားကြောင်ကလေပွဲဆိုကျ2003ခုနှစ်ကနေသိနေတယ်2003ခုနှစ်ရင်းနှစ်တိုင်ကြီးသိနေတာတော့ဟုတ်ရင်းနှစ်တိုင်ကြီးသိနေတာအဲ့တော့အဲ့ဒါကိုကိုတို့ကပါလေလေပါပေါ့ဟုတ်ကဲ့ခုနုံးတိုင်ပွဲဝင်ကြတာပေါ့ကိုလေကိုပြန်လို့တော့ဟုတ်ကဲ့အဲ့ဆိုဘာပုံမှန်လဲဖမ်းလို့မသိဘူး၄၄ခု၄နှစ်ခုနဲ့ရာဆွဲဟာလောလောတရားဆွဲထားတာဥယျာ1000နဲ့ဆွဲထားတဲ့ဥယျာကျွန်တော်နဲ့အတူတရားဆွဲခံတာအခု32ဦးတရားရုံးမှာအမှုရှင်ဆိုင်နေရအကိုတို့မော်လမြန်ကျွန်းတစ်မျိုးနဲ့ဆိုတော့အလုံးနဲ့လုံးနဲ့ဆိုလို့ရှိရင်လူပေါင်း1000ကျော်လောက်ကဒီတရားရုံးမှာအမှုရင်ဆိုင်နေရတယ်အခုလက်ရှိအခြေအနေရဆိုလို့ရှိရင်လူပေါင်း200ကျော်လောက်က1000ထဲကိုရောက်သွား1000ထဲဆိုဟိုတနေ့က1000ခါတော့ကိစ္စတော့လွတ်လာမလူဘူး1000ခါတော့ကပြောမှဆိုရင်လူကုန်မလွတ်သွားဘူးမလွတ်သေးဘူးနော်မလွတ်သေးဘူးထပ်တော့ချာထပ်တော့ချာသေးတယ်အခုကတရားလက်ရှိတရားရုံးမှာတရားရင်ဆိုင်နေတာဘယ်နှစ်ဦးရှိလဲအလုံးလူတစ်မျိုးနဲ့လုံးတမျိုးနယ်လုံးဆိုလို့မော်လမြိုင်ကျွန်းတမျိုးနယ်လုံးဟိုနေ့လောက်တော့ရှိဦးမှာပေါ့600ကျော်လောက်တော့ရှိဦးမှာပေါ့600ကျော်လောက်ကျန်သေးတယ်ပေါ့နော်ကျကုန်ပါဟုတ်ကဲ့အဲ့ဒါအခုတို့ဘယ်လိုဆက်လုပ်ဖို့စိတ်ကူးစားပါလဲခင်ဗျာကျွန်တော်တို့ဘယ်လိုဆက်လုပ်ဖို့စိတ်ကူးထားလဲဆိုတော့အခုကကျွန်တော်တို့လယ်သမားတွေကပြောမှဆိုရင်ဟိုတစ်ချိန်ကစေစိုးကဖြစ်လက်ထက်ကတော့ထောင်မြင်လို့ယာဆွန့်ခဲ့ပြီလေအခုကကျွန်တော်တို့လယ်သမားတွေကထောင်ဟိုလည်းမြင်တယ်မြင်တဲ့ကြတဲ့ကကျွန်တော်တို့ဒီလေယာဉ်မြေတွေဆုံးရှုံးပါဆိုလို့ကျွန်တော်ထောင်ကြရင်လည်းကြပါစီကျွန်တော်တို့ဒီလေယာဉ်မြေတွေကိုရအောင်ပြန်လဲတောင်းဆိုမယ်ဆိုတဲ့ခံယူချက်နဲ့ကျွန်တော်တို့ထောင်ကြတဲ့ကောင်တွေလည်းကြကုန်ကျွန်တော်တို့ဒီလေယာဉ်မျိုးကျွန်တော်တို့လက်ဝယ်ကိုပြန်ရတဲ့အထိကျွန်တော်တို့ကဆက်လက်ပြီးတော့လုပ်ပါမယ်။နိုင်ငံတော်တမနာကြီးကလည်းဒီလေယာဉ်မျိုးတွေတင်ထားတဲ့ကိစ္စမှာပြန်ပေးခိုင်းတဲ့အပိုင်းတွေရှိတယ်။ဟုတ်ကဲ့။အဲ့ဒီပေါ်မူတာမူတည်ပြီးတော့ကိုတို့နိုင်ငံတော်တမနာကြီးဘာပြောချင်တယ်မသိဘူး။အဲ့ဒီအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဘာပြောချင်တယ်ဆိုတော့အဲ့ဒီပေါ်မှာနိုင်ငံတော်ကြီးတမနာဟိုနေနိုင်ငံတော်တမနာကြီးချမှတ်တဲ့လမ်းစဉ်အတိုင်းအောက်ခြေရာဝင်လမ်းတွေကတိတိကျကျမှန်မှန်ကန်ကန်နဲ့လုပ်ဖို့ရည်ကြီးတာ။လောလောဆယ်တော့အောက်ခြေရာမလိုက်နိုင်ဘူးဆိုတဲ့ပေါ်ကပေါ်လွင်နေပါတော့။ဟုတ်ပါပါ။ဟောဟောပါပြီခင်ဗျာဟုတ်ပါပြီ။အဲ့တော့ကိုတို့ဒီလေယာဉ်မြေတိမ်းထားတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကိုတို့ဘယ်လေးတိုင်ထားသေးလဲမသိဘူးခင်ဗျာကျွန်တော်တို့ဆိုလို့ရှိရင်ကျွန်တော်တို့နဲ့ဒီဟိုနေစီးပွားကြောင်ကဆိုကျွန်တော်တို့ဟောလေဘယ်လိုလဲဆိုတော့နိုင်ငံတော်သမ္မတအဆင့်ထိအောင်ကျွန်တော်တို့လိမ့်မှုပြီးတော့ကျွန်တော်စာတင်ပြီးတော့တောင်းဆိုတယ်ပေါ့တောင်းဆိုလိုက်တော့ဘလူကလာပြီးတော့ဆင်းစစ်တယ်ဆိုဒီစုံစမ်းစစ်ဆေးရေးအဖွဲ့အဟုံးနေဦးသိန်းထွန်းဦးဆောင်တဲ့အဖွဲ့အစုံစမ်းစစ်ဆေးရေးအဖွဲ့လာစစ်သွားလာစစ်တာစစ်သွားတယ်အခုချိန်ဒီအဖြေတစ်ခုမှထွက်မလာပါဘူးဟုတ်စစ်တာဘယ်လောက်ကြာသွားပြီလဲမသိဘူးခင်ဗျာစစ်တာဘယ်လောက်ကြာသွားပြီလဲဆိုတော့ကျွန်တော်တို့ဟိုနေပေါ့2012ခုနှစ်2012ခုနှစ်ကလာစစ်သွားအခုကဆိုတနစ်ကျော်သွားပြီပေါ့တနစ်ကျော်တော့ဘာစစ်သေးဘူး12လပိုင်းထဲမှာစစ်တာ12လပိုင်းတော့12လပိုင်းဆိုတော့တနစ်2013ကျော်ကျော်ဆိုတော့အခုကဘာမှအဖြေကိစ္စပြန်လာမပြောသေးဘူးပေါ့ဟုတ်ကဲ့ဟာသူတို့ကစုံစမ်းတာပဲရှိသေးတယ်စုံစမ်းပြီးတော့တိတိယောက်မလုပ်ပေးသေးဘူးပေါ့တိကျမှုဖြစ်တော့ထပ်မလာဘူးဟာတိတိယောက်ဖြစ်ဖို့အတွက်ကိုတို့ဆက်ပြီးတော့ဟုတ်ကဲ့လှုပ်ရှားအောင်ပါပေါ့နော်ဟုတ်ကဲ့ဟာအခုလောလောဆယ်ဘာအစီအစဉ်လုပ်ဖို့ရှိပါလဲမသိဘူးခင်ဗျာလောလောဆယ်ကတော့ဘာအစီအစဉ်လုပ်ဖို့ရှိတယ်ဆိုတော့လောလောဆယ်ကတော့ဒီမှာဟိုနေအမှုရင်ဆိုင်နေရတာအစီအစဉ်ပဲရှိသေးတယ်ပေါ့ဟာဒီလေယာဉ်မြင်တဲ့ပတ်သက်ပြီးတော့ကိုတို့ဟိုနိုင်ငံတော်သမားကြီးမှာပြန်လဲတောင်းထားတာရှိတယ်အဲ့ဒီလေယာဉ်မြေနဲ့ပတ်သက်ပြီးဆန္ဒပြပိုင်ကိုဟိုအခုတင်ထားတာရှိတယ်ရှိလားမသိဘူးဆန္ဒပြဖို့အစီအစဉ်ရောရှိလားမသိဘူးကျွန်တော်တို့ဆန္ဒပြဖို့ကတော့ဟိုနေအစီအစဉ်တော့ရှိတယ်ဒါပေမဲ့တင်ထားတာတော့မရှိဘူးမရှိသေးဘူးเนาะဒါလို့ပြောမှဆိုကျွန်တော်တို့လေသမားတွေဒီထောင်နေရာလဲထွက်လာမယ်ဟာထွက်လာမယ်အချိန်ပေါ့လေကျွန်တော်တို့လေသမားတွေလက်ဝယ်ကိုလေယာဉ်မြေပြန်လဲမရရှိသေးဘူးဆိုလို့ကျွန်တော်တို့2014ထဲမှာကျွန်တော်တို့လေသမားတွေဆန္ဒထုတ်ဖို့အစီအစဉ်ရှိတယ်အခုလေကဘယ်လောက်ပါလဲမသိဘူးအခုနာမည်အခုကျွန်တော်ပြေစာပေါင်းလို့ဆိုကျွန်တော်လေအေကဟိုနေ2အေကချေချော်လေးပဲပါတယ်2အေကတော့အတူအသိန်းခံတာလေအေက169အေကကိုဒီကျေးရွာရာကစီဥတျောင်တန်း
ตีมไล่โอเคอันนั้นมันเนี่ยโอเคตีมไล่คุณนามอะไรก็เลยไม่ได้คุณนามอะไรก็เลยไม่ได้โอเคโอเคดีกว่ากูว่าโอเคโอเคกูว่าปาพี่เลยพี่ว่าเนี่ยยมเนี่ยจ้วงชาวมาจีว่าจีนดาราวาดีโอเคน้องเลยไอ้ลูกเด้งขานาวะเนาะจ้องจีเนี่ยเด้งขานเนี่ยเด้งขานเนาะน้องมาซาโจชิ โอเคน้องมาซาโจชิเนี่ยไอ้โอ้ช่วยมูไอ้ยาวดาโอเคทักกูเลยสาวช่วยไปเนี่ยตุ๊กตาเนี่ยโอ้จะงานกูเนี่ยมาจีโร่จ้องจีมีอันนั้นลูกชายของไงเนี่ยที่อาเปียไม่ไหนเปียยาวไหมสุดเลยสาวช่วยช่วยได้แล้วมาดีชีเดลเลวูดีชีเดดีดายชีเดไอ้แต่ที่อาโอ้ช่วยอาเยาวดาโอเคทักกูเตรียมกูเลยไปไอ้เราจีโร่ว่าเปียอยู่ดีตัวเล็กมากเขาโอ้จะงานตุ๊กเลเทอร์บีเกเลยโอ้จะช็อกนี่มาไอ้โอ้ช่วยกูเลยเปียอยู่ไปเลยตัวเปียมัน
ဲ့ဒါဘုရားပြောတာဗျာအဲ့ခရိုနီယာပြောတာခရိုနီနာမည်ပြောပါခင်ဗျာနာမည်လေးထည့်ပြောပါသူကြီးပါခင်ဗျာသူသားနဲ့လောက်ထားကြတာသူသားတည်သွားတဲ့လက်ထက်မှာလည်းကျွန်တော်သူသားမတည်ခင်မှာလည်းရွေးတော့မရပါဘူးသူအဖေလက်ထက်အခုသူသားတည်သွားပြီးတော့နောက်ပိုင်းသူ့အဖေလက်ထက်ကြောင်လည်းကျွန်တော်ရွေးပါတယ်မရပါဘူးမရတဲ့အတွက်ကျွန်တော်တိုင်းဝင်ကြီးချုပ်ဦးတင်းအောင်စီတီရောက်ပါတယ်အဲ့စာကိုလက်ထက်ကိုထည့်ပါတယ်တိုင်းဝင်ကြီးချုပ်ကအရေးကြီးကိစ္စပါလို့ရှင်းပါတယ်သူတို့ကငွေတွေနဲ့လိုက်ပြီးတော့ကျွန်တော်တို့အနိုင်ယူပါတယ်မျိုးမျိုးလိန်ပါတယ်ညီတင်ကကိုကြော်ကြော်မင်းတော်တော်မင်းနဲ့ဥက္ကဋ္ဌဦးကောလင်းနဲ့ပေါင်းပြီးတော့နေပါတယ်ကျွန်တော်မျိုးအခုလဲကဘယ်လောက်ပါလဲတော့လဲအေက3ဧကတယ်ပါ3ဧကပါအခုအဲ့လဲက3ဧကကအခုအမီပေါ့ကျွန်တော်တို့အဖိုးဘွားဖိုးဘွားအမီပေါ့ကောနော်အဲ့စလေးလေးပြေးစားတယ်အကုန်လုံးရှိတယ်နော်ရှိတဲ့ကြားထဲကနေပြီးတော့တော့လိန်နေပါအခုချိန်ကြီးလိန်ပါတယ်လိန်နေတော့ဒီချင်းကကျွန်တော်တို့အဲ့တော့အချင်းပြဝန်ထမ်းခြားသားတိုင်ရင်ဆိုတော့ကျွန်တော်တိုင်လိုက်တယ်တိုင်တော့ကျွန်တော်တို့တော့ခေါ်စစ်တယ်အဲ့လူတွေကြောက်တော့လုံးဝမစီဘဲနဲ့မြို့နယ်မြေစင်းရုံးကအဲ့လိုလုပ်ပါတယ်အခုဘယ်လေးတိုင်ထားလဲမသိဘူးကျွန်တော်ဝင်းကျောက်ထိတိုင်ပါတယ်တိုင်းဝင်းကျောက်ထိနိုင်ငံတော်သမ္မတတို့တရားဝင်ဆုံးမွေးဥက္ကဋ္ဌတို့တိုင်လားမသိဘူးတင်ပါတယ်ကျွန်တော်အမျိုးမျိုးတင်ပါတယ်တင်တာလည်းဘာမှ reply ပြန်မလာဘူးနော်အကြောင်းကတော့မထူးပါဘူးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အခုအချိန်မှာကျွန်တော်တရားဆွဲခံထားပါတယ်ကျွန်တော်5ယောက်6ယောက်ဆွဲခံထားပါတယ်ဘာပုံမှန်လဲမသိဘူး၄ခုနဲ့ကျွန်တော်တစ်မျိုးတည်းနဲ့ပဲဆွဲထားပါတယ်၄ခုတစ်မျိုးပဲနော်တစ်မျိုးတည်းဆွဲထားခဲ့ပါဘိုင်းနဲ့ဟောပေါ့ဘိုင်းနဲ့ကျူးကျော်မှုပေါ့ဘိုင်းနဲ့ကျူးလုံးမှုပေါ့ဘိုင်းနဲ့ကျူးမှုနော်ကျူးကျော်မှုနဲ့ဆွဲခံထားပါတယ်ဟုတ်ကဲ့ခင်ဗျာကျွန်တော်အခုရင်ဆိုင်နေရမှာမနေ့ကဆိုကျွန်တော်ယုံချင်းရှိပါတယ်ကိုရင်းနေ့ကဟာကိုယုံသွားလားယုံချင်းကျွန်တော်ခွင့်တင်ပြီးတော့ကျွန်တော်ပြောလာတာဟောဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ဘောကပြောပါဦးကျွန်တော်ကမော်လမြိုင်ရုံမြို့နယ်သူတို့တွေကြည့်ရပါကျွန်တော်တို့ကြည့်ရမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကဆိုလို့ရှိရင်ဘယ်နဲ့2003ခုနှစ်မှာရာကောက်ကတော့ဥကျထုံးကနေပြီးကျွန်တော်နေရာကြီးကိုမတရားအာဓမသိမ်းဆီးခဲ့ပါတယ်တာဝန်ကြီးကအကြောင်းပြပြီးတော့သိမ်းဆီးခဲ့တာပဲသိမ်းဆီးခဲ့တဲ့အချိန်မှာကျွန်တော်တို့ခု2005ခုနှစ်မှာကျွန်တော်တိုင်ကြခဲ့ပါတယ်ဘယ်နဲ့ဘုသူမူကြီးရောက်အောင်တိုင်ကြခဲ့ပါတယ်တိုင်ကြခဲ့တဲ့အခါကျတော့ကျွန်တော်တို့ကိုခေါ်ပြီးတော့စစ်ဆေးပါတယ်စစ်ဆေးပြီးတဲ့အခါကျတော့လည်းဘာမှအဖြစ်မထွက်လာဘူးကျွန်တော်တို့အဖမ်းနိုင်ခံရရတယ်ဆက်ရှိရချုပ်ခံရတယ်ကျွန်တော်တို့ရုံးပါချုပ်ခံပြီးတော့ဖြစ်မထွက်လာဘူးကျွန်တော်တို့ဒီဒီမှာအခု2013မှာကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့ကြိုးစားပါတယ်အဖမ်းခံရတော့ခလို့ဘာပုံမှန်တက်ပြီးဖမ်းတာလဲအဲ့တုန်းကတော့ဘာပုံမှန်မှလည်းမတက်ဘူးねကျွန်တော်တို့တက်တက်ချုပ်ထဲထားဖမ်းထည့်တာပဲအချို့တဲကိုဘလို့ဖမ်းထည့်တာကျွန်တော်တို့အဲ့မနေ့ကနေရဲရလာဖမ်းထည့်ရဲဖမ်းတဲ့လူနာမည်သိလားမသိဘူးခေါင်းင်းကျွန်တော်အဲ့ဥတင်ကြဥတော်တကမ်းဥတင်ကြစကမ်းမှုဥတင်ကြဘယ်မျိုးနေရလဲကျွန်တော်တို့ကြိုက်ပြီးရဲစကမ်းကမဟုတ်ဘူးကြိုက်ပြီးရဲစကမ်းပေါ်လာမယ်ဘာလို့ပုံမှန်လို့ပြောပြီးတော့ခင်ဗျားကိုထည့်တာဘာပုံမှန်လို့မှမပြောဘဲနဲ့ဟုတ်ဖမ်းထည့်တာပါကျွန်တော်တို့ရှိရတဲ့ဂျမန်ပိတ်ခံဖမ်းထည့်ဖမ်းချုပ်တဲ့ထည့်တယ်ဆိုတော့ပုံမှန်တစ်ခုပြယူမှထည့်လို့ရတာလေမတင်ငံမှုဆိုလဲ14နာရီကျော်လို့မရဘူးလေဟုတ်ပါပုံမှန်ဘာတက်ပြီးတော့ခင်ဗျားကိုထည့်တာလဲတူတူကတော့ကျွန်တော်တို့ဟိုခင်းကပြန်ပြီးတော့ထွက်တဲ့ခါမေးတဲ့ခါကျတော့ခင်ဗျားတို့စောင့်မင်ကလို့ထည့်တာပဲပြောနေအဲ့ဘလူကပြောရတယ်အဲ့ဟိုနေကနေပြောရဲဟိုနေကပြောတယ်ဟုတ်တင်ကြံပဲနေရင်းကနေတင်ကြံပဲစကမ်းဘောတချောက်တင်နေလေအဲ့စကမ်းဥတည်ကြံပါဟုတ်ကဲ့စကမ်းဥတည်ကြံရစကမ်းဘူးပါဇက်ကပြောရတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆက်ပြောပါအဲ့လိုနေကအခုကျွန်တော်တို့ပြန်ပြီးတော့အခု2013ခုနှစ်မှာအခုလို့ပြန်လဲရယူရင်းနဲ့ကျွန်တော်တို့ဒီပြန်ပြီးတော့တိုင်ကြားခဲ့တဲ့ခါကြတော့လဲဝင်ကြီးစစ်စစ်ကိုတိုင်ကြားတယ်သမရယုံထီတိုင်ကြားတော့လဲအဖြစ်တော့ဘာမှမထွက်လာဘူးမထွက်ကြတော့ကျွန်တော်6လပိုင်း2ရက်နေမှာကျွန်တော်လေယာမျိုးဆင်းလိုက်ပြီးတော့ကျွန်တော်ဘောပိုင်းမြေပေါက်လေယာမျိုးကျွန်တော်ဆင်းပြီးတော့ထွန်ရက်ခဲ့ပါတယ်ထွန်ရက်ကတော့ကျွန်တော်ပုံမှန်4-6 4-6နဲ့ကျွန်တော်တို့တရားဆွဲပြီးတော့တရားရှင်ဆိုင်နေရပါတယ်ကျွန်တော်တို့တမှုတပည့်ကတော့3ယောက်တပည့်ကတော့16ဦးကျွန်တော်တို့ဆွဲထားခဲ့ပါတယ်ကျွန်တော်တို့4မှုနဲ့ရုံးမှရှင်ဆိုင်နေရပါတယ်ကျေးဇူးပါပဲကိုရောကျွန်တော်တကူ1992ခုနှစ်ကအသိန်းခံရတာ။ကျဥ်ကျော်ထောင်းကနေသိန်းရ။ဧကဘလောက်လဲ။ဆေးကဆေးကအခုနာမည်ပေါက်ပဲလား။ကျွန်တော်နာမည်ပေါက်ပဲ။အခုပြေစာရအကုန်ရှိလား။ကိုလုံးအသိန်းခံရတာကျွန်တော်ပြေစာရရစပွားရောက်တာဘူး။ဘ누구ကသိန်းတာပြေစာရကိုထောင်းလိုက်တဥ်နိုင်ရသိန်းတာ။ဘာအတွက်သိန်းတာလဲ။ဘာလို့ပြောပြီးသိန်းတာ။နေရာနေပြန်ပေးမယ်ဆိုပြီးတော့သိန်းတော့ကျွန်တော်တို့လည်းတစ်ခါမှမကြုံမတွေ့ဘူးကျွန်တော်လည်းပြန်ပေးတယ်ဒီနေ့စာဘာမှမပြရဘူး။အာဘယ်နှစ်ခုနှစ်ကသိန်းတာ92ခုနှစ်က92ခုနှစ်ကထောင်းလိုက်ရလားသိန်းသွားလား။ထောင်းလိုက်ရသိန်းသွားလား။အာထောင်းလိုက်
배 포에 불러갈래. 저런 모종아베. 모종아베. 저런 털라인이 되지 않아. 장비야래. 시야 되나라 털라인이야. 털라인이야 되나라. 털라인이야 되나. 바마면 비오면 되나. 레야니 변비면 수로 되나라. 내가 비자리 좋아요 렘마지. 아, 그러 바로 아이 둘레테고 변비래야. 니도 비자. 내 변야면 수 저너들 못 이남래로 비해자 보. 어. 아구 바구 레지 바 피네데 고. 아구 레지야 저너들 바 비어서 저너들 통통 다이 보이 신나 아구 릴레 코네 릴레 코네 대야서 칸이야. 아구 용진 도와내야 라고. 용진 도와내야. 어, 어, 어. 카우세이 시와. 카? 아, 카우세이 시와 용진. 아, 세이 시와. 어. 하고 봐비. 아구 จนว่าเอียวีได้มองเงินมาจนมีเจ้าเต็งจีอ่ะเราเลยตะมาริโหอันนี้เป็นตาวมจีโร่เต็งทานเลยจีก็อุ้งชกยังมูยีโน่ว่าผู้เดชชาวผู้เดชคนว่าอุกระกุมยูมียานี่เดียวตาวมจีโร่สิบเลียมีเต็งเลยเอกาเปล่าเต็งขนาดเลยเอกาจนว่านับว่าเอกาเซ็งตาวมจีเนี่ยเซ็งอาเต็งขนาดจริงจังว่าเอกาเซ็งจังว่าเลยเอาไปอะไรเอากองลงเต็งอืมเอากระกุมยูมียานี่เต็งเยอะอ่ะเป็นคนเดียวกันเต็งนะเต็งนะผู้เดชชาวผู้เดชคนเลย จันทร์สีสุวรรณเทกาบ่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 เ
ตีซีฮานี่ก็เตี่ยวกูเลี้ยงตั้งกว่าที่ตองอ่ะจูรไปตั้งน่ะไปเชียงอ่ะไปคุณน่ะคุณน่ะก็เลยแล้วตั้งสัตว์เนี่ยสนน่ะลาไปชอบเลยเนี่ยปุ๋ยลาตั้งน่ะลำดีโยเนี่ยดูมีซีมูวานี่ก็มีซีเลดี้ปาเลยมีอารมณ์มองเลี้ยกูเลยชิโอโชยมูวอดูมีซีมูวอมีซีเนาะมาตั้งน่ะอ๋อดีเลี้ยมีกิสันน่ะปัตตะบิโรกูอ่าลูกเป็นยังจะกูนั่นเลยสีบาเปียวจริงลำดีชอบ ไปด้วยดีเลยอ่ะเนาะเจ้าหน้าที่ไปด้วยแล้วถ้าเราเนี่ยเราจะไม่รู้จริงนะอ๋อไอ้เกี่ยวกับอะไรไปด้วยกูเลยกูพยายามรู้จริงนะสรุปกูสารกูเดินทางไปไหวบ่เนาะเขาก็จะดูจะมาเลย